တကယ်ဆိုတော့အလုံးမဲ့မင်္ဂလာပါအနီမတ်အနီမဲကနေခင်ဗျာကျွန်စုလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပေးမယ့်အနီမဲကတော့ဇွန်100ရဲ့အပီဆိုအိတ်ပဲဖြစ်ပါတယ်ခန့်ချူရှိစုကမိုင်းဖူနက်စ်အတိတ်ပဲကိုတည်လာလက်ရှိချိန်မှာသတိကနေတာကိုပြောရမလားဟုတ်တယ်ငါတော့အချိန်တိုင်းအဲ့ဒီစိတ်နဲ့ပဲနေနေဟာဟဲ့အောင်အကီရာမင်းကမိုင်းဖူနက်စ်ဖြစ်ပြီးသားပါဟာတောင်းရောက်တာရေပေါ်ရောက်ကကျ
追来的。俺哈里个威欧马呗，再来加三个，阿基拉加拉比嘿。干嘞干嘞，三木人要出来比，是米的个兄弟那个。今年的阿基拉路嘞，不是阿好拿去多少嘞？买来的，看看片内那个姑娘，比如记住吧。Breatrix 路考吧嘞，明里边哈，人家查到呗，把表我们来没得到不？但是因 Breatrix 卡这边古在路，咱们里家里让拿开了不？这边人家母里家真爱奥布讲到，想吃比，俺们家里拿开吧嘞。阿基拉个卡卡古喷来的，哪里呗？好的，第二天你呢了，不如龙王什么比了不嘞？阿龙哥，啥时啊？三木人路这么差路，阿姑你当前哪里去的？这周六比，俺也俺的哥，他家啥其实哥不比巴拉嘿？阿但是你这些独立哥被马输了嘞。阿基拉哥，巴鲁特拉不比前尼达嘞。人家看人家这帮人家哥拉进路，阿老老爷苏他人屋里的呢。哪里大哥晓得门那马背大里皮公路？这马也挨马皮的，这帮比阿拉的哥们面也肉不薄。大比没，阿真里上下的这帮人节目哥，果然秘密看啥情况哪里？哪从阿但是真的苏西十五亩西哥，哪里不比那耶？苏西的哥蒙少看比马路可以比他路吧？哈，都搞苏西啥子呢？阿喂 ，Breatrix， 阿妈也是帮过，而且在看咱这个男的多比摩路，在那里也得过证明，他搞啥企业生意，也不比没别。都搞苏西啥子呢？阿喂，阿基拉爷，你干嘛这么的三木人呗？哪里个一天天人，哪里一下子站的欧美，偏偏天长，阿罗瑞，哎我这样讲的，都来苏西生意多你家呗？怎么都那风标开那个，龙开的东亚那个苏罗，都别跟你人搞嘛呗？在哪个角度准备的面子，我追来一个，谁票要 Breatrix？ 好给阿基拉，明天也不能个，没事不？中老马了，阿公龙苏西个啥子了不？记得卡，比哈木皮多比不？嘿阿瑞，阿家那西的，俺也开过拉啥子噻？准备的来路便宜呀比，阿里马公安的背下来个，啥比票的？比哈木吉来几尼个？下集现在皮皮啦，大不？准备的个阿些不冷的那玩意的，阿钱家比阿酷呗，比追来的，阿公龙个把位 kilo 变没过。阿里钱嘛被那特准备的面子叫拉路收银尼呀个，米吉三个把七米呀没骗你开的。准备的来公阿古做工路 ，Breatrix 来苏西么三道马苏路玩的内容，阿基拉个，老奶奶么老奶奶听，老天奶苏来看啥车苗，现在马新的不白路嘞，地铁叫哪边马苏西么衰来也不收银，准备票多大马不讲欧美，阿基拉个准备的过大招呢。Breatrix 来，他妈硬挨马古边面娘哪边，回古带背的。那他们追回到吧不？但要奥阿基拉耶，要不然阿基拉呢？三木人马来嘞，准备的过小弟到嘞。老多的准备的过阿基拉个血干来比，多少个准备的玩他车嘛？他先碰他的头呢，准备的过面好多个，阿啥奥不马罗西苏个嘞？别站来么嘞？别追来着，看出来搞的追来着，这是上来米浪多比准备的功效功呢？阿拉个阿基拉路来几年比，下比一个，阿亚达西的苏西里个蒙帅比嘿，亚巴苏西赛马罗，哇，阿亚达个阿香高那呗，不是太阳大呢，最先多那呗，莫阿亚队伍是表多比 ，chef 个苏西吉嘛，你东西让那双表他来来一个，个把子也送得嘛，阿亚苏西个沙布转拉开家那呗，谁在沙家嘿，阿达西么路比亚图斯来沙布来那边没沙来多，王大明一话家那边，先沙高那呗。我阿库表中路大片那边，这边人家干的就是话嘞。我也熟悉过沙边，没有咋被你那边。我阿妈第一大妈老们那边都拉开边没，阿库老弟比你们撇不得我。闽南话那从爱在那边，三个阿姐对过，讲到多家嘿，熟悉沙坡过出来的，闽南再到起沙这边，不来的哈，是秋天来的，都来是不三个叫多嘞。我买的嘿，你那里阿不跟我包养我他那边，你阿老哪来的过？我阿妈走路车没过，谁过来我们开不不？比亚特斯来是不三的不得比，都对那里过路标了，这边的没有那不对你吧啦哈。地基不深啊，再关小高高路在那个公路大边来呢。在那个 Breatrix 博塔来看啥车的个？基本上那性能嘛没得大不不，是啦。今年个铁路员来咋样不啦？俺都骗你路安那把嘞。
ချက်သူဆိုတဲ့ရှားကြီးခန်းစားမှုတွေအတွက်အချိန်နေဖြုန်းတီးတာထက်အသိပညာဘူတုဒ္ဒဆုဆောင်တာကမှအတိတ်ပဲရှိအောင်မယ်ရီးစားကိုနောက်မှစဉ်းစားလဲနောက်မှကြပါဘူးငါအတွက်တော့ချက်သူနဲ့အတူနေရတာကနေတိုင်းပြဖို့ကောင်းပါပဲအလုပ်လဲပူချိုးစားဖြစ်မှာပေါ့ကိုကုတ်မချစ်တဲ့လူတွေကိုချစ်မိတာပလေးခံရတာတွေအချစ်ဆိုတာကအာရုံနောက်ဆရာကောင်းပြီးအချိန်ကုန်တာပဲရှိတယ်အဲ့ဒီနောက်မှာတော့ရေစင်းကူးကြပြီးအစ်စင်မနာကြဘူးလားဟာငါတို့မိန်ကလေးကံမှလည်းဟဲ့ရေမိန်ကလေးကံမှရှိမရှိတော့ဘူးဟမ်ကန်ဆူလဲလန့်သွားပြီးအကီရာတို့ကတခါတလေခက်ခဲတဲ့ဆွေးမချက်တွေကိုချားရတာမျိုးတွေရှိတယ်။ဘာမှချက်စရာမလိုဘူး။စိန်ရောကိုပါညင်းမရစေ။ဟဲ့ညင်မနေပြီ။တမိုင်းချောင်းကိုရှင်းပြလိုက်ပြီးချက်စရာမလိုဘူး။ဒါကဂျပန်တွေရဲ့ခုံယူစရာတလေပဲ။ဂျပန်ရင်ကျင်းမှုကိုချစ်မြတ်နုံလို့ကျေးဇူးပါ။အဲ့ဒီအချိန်မှာပဲကန်ထဲကနေဇွန်ဘီတွေထွက်လာလို့ပြေးရပြန်တယ်။လက်ခွမ်းမဲကွာ။ Beatrix နဲ့ရေစင်ရတော့မှာကိုအကီရာတို့လန့်ညင်းနေပြီးတာမကိုတက်ပြေးနေတာညနေထိပါပြိမိနေခဲ့တယ်။ငါအခုထိအပန်းမဖြစ်ရသေးဘူး။ငါလည်းချစ်ချိုးချင်တယ်ဟာ။ညအိပ်ပျော်နေတော့အကီရာနိုးလာခဲ့တယ်။တော်တဲ့ကိုလျှောက်သွားရင်းနဲ့ရေတကုံကိုတွေးတော့ရေစင်းကူတယ်မိုက်လိုက်တာကွာနိဗ္ဗာန်လူတော်ခေါ်လို့ရနေပြီအမလေးရှီဆူကာလာတောင်းပန်ပါတယ်မြန်မြန်ထွက်သွားပါတော့မတရားဘူးလေကျွန်တော်လည်းအပန်းဖြစ်ချင်တာပေါ့ရေပူစမ်းကိုလျှောက်ပြီးရေမစိမ်မဲ့ပြန်ရမှာထက်ဇွန်ဘီအစားခံလိုက်ရတာကမှပိုကောင်းအောင်ပဲတကယ်ပဲရေစင်းချင်းယုံလားနှစ်ယောက်သားရေစင်းနေကြရင်ဒီဘက်ကိုလာရင်သိမ့်မယ်နော်နှစ်ယောက်သားရှက်နေကြပြီခုနကအရန်ပြောမိလို့တောင်းပန်ပါတယ်ကျမအဖေကကျမရဲ့နေထိုင်ပုံကိုအတိမတ်မပြုတ်ဘူးလေအဲ့တော့ကိုယ့်ရဲ့အမြင်ကိုအတိမတ်ပြုတ်မခံရတဲ့လူဆိုတော့တစ်ဖက်လူရဲ့အမြင်ကိုအတိမတ်မပြုတ်ဖြစ်ဘူးလေလူတွေရဲ့အတိမတ်ပြုတ်တာကိုစိတ်ထဲမှာထားပဲနဲ့ကိုခံစားရတာကိုယူယူသားသားပြောနိုင်တဲ့နင်းကိုခံပြင်းပြီးမနာလို့ဖြစ်နေခဲ့တာတကယ်ကတော့အချက်ကြီးမှမကျွမ်းကျင်တာပေါ့ခံစားရမှကြောက်လို့အလုပ်ကိုဖိတော့ပြီးတမချင်းအောင်ဆောင်ခဲ့တာလေရှီဆူကာကဖွင့်လင်းပါတယ်ငါလည်းတနေ့ကျရင်ဖွင့်လင်းတဲ့သူနဲ့ချစ်သူဖြစ်ရင်ကောင်းမှာပဲအဲ့တဘောမျိုးမဟုတ်ဘူးနော်နင်ပြောချင်တာကတောင်တွေကြားမှာရေပူစမ်းနဲ့မင်းတို့တွေပဲချိန်တဲ့ကအဲ့လိုဆက်ဆက်ရင်ဖြစ်သွားတာလေငါလည်းချိန်ဆိုင်ချင်နေတာကိုညောင်ထဲစိတ်နေကြတယ်သူများချစ်စလန်းကိုဝင်မရှုပ်ချင်ပေမဲ့ဒါကတော့မတရားဘူးခန့်ဆိုတို့လည်းဝင်စိန်လိုက်ကြပြီးအောင်ပွဲခံလိုက်ကြတယ်အဲနောက်မှာတော့ရေပူစမ်းမှာအနားယူဖို့ကိုချစ်လိုက်တယ်အစုံနဲ့ချစ်စုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်